ဟုတ်ကဲ့ပါဆရာဒီအက်ဆာဆိုင်းအစ်မက်ဒီဆင်ဆိုပြီးတော့ပြောနေပါတော့ဆရာအဲ့စကားလုံးလေးရှိရပေါ့အဲ့ဒါကြောင့်မလို့ဒီအက်ဆာဆိုင်းနဲ့ဆေးပညာနဲ့ဆက်ဆက်မှုဘယ်လိုမျိုးရှိလဲဆိုတာကိုဆရာအနေနဲ့ရှင်းပြပေးပါဦးနော်အာဆာဆိုင်းမက်ဒီဆင်ဆိုတဲ့ဒီဆံပေါ်ကတော့ကျွန်တော် ဒီကျန်းမာခြင်းယောဂဖြစ်ခြင်းတွေကိုအဆုံးဖြတ်ပေးတာဟုတ်အဲ့တော့ဒီကျွန်တော်တို့ဒီယောဂတစ်ခုဖြစ်လာလို့ရှိရင်ယောဂဖြစ်မှကုတာပေါ့နော်ဒီဇီးစ်ကိုကုတဲ့ဟာနဲ့ကျွန်တော်တို့ကပရီဗန်ရှင်ပေါ့ဒီယောဂကိုကာကွယ်တဲ့အပိုင်းရယ်နောက်ပြီးတော့ကျွန်တော်တို့ဒီယောဂဖြစ်လာတဲ့ခါကျယောဂရဲ့အရင်းမြစ်တွေပေါ့အရင်းမြစ်တွေကိုကျွန်တော်ရှာဖွေပြီးတော့ကျွန်တော်တို့ရှင်းလင်းတာကုတာ
ြင်းပဲဖြစ်ဖြစ်ယောဂံဖြစ်အောင်ကာကွယ်ဖို့ပေါ့ဆိုတော့အဲ့လိုကာကွယ်တဲ့နေရာမှာကျွန်တော်တို့ exercise ကိုကျွန်တော်တို့စေးတက်လိုက်နေနဲ့သုံးတာပေါ့ exercise medicine ဆိုတော့ exercise ကစေးတစ်ပါးဆိုပြီးသုံးတာပေါ့နော်ဆိုတော့အရင်တုန်းကဒီယောဂဖြစ်တဲ့ဟာတွေမှာကျွန်တော်တို့ကဒီ medication အလုံးပေါ့မစီကြိုဖြစ်တယ်ကျွန်တော် exercise မပါဘူးပေါ့ဒီဆေးတွေကြီးပဲခူတာရှိတယ်မဟုတ်ဒီ OA လို့ယောဂမျိုးတွေဖြစ်တယ်တွေးတို့ဖြစ်တယ်စသဖြင့်ပေါ့ဒီ non communicable disease ခေါ်တာပေါ့ကျွန်တော်တို့ဒီလူတူချင်းထိတွေ့လို့ခူတာမျိုးမဟုတ်ပဲねကျွန်တော်တို့ဒီနေထိုင်မှုပေါ့နော်နေထိုင်စားသောက်မှုပုံစံမမှန်လို့ဖြစ်တဲ့ယောဂတွေပေါ့ဒီခေတ်မှာအဲ့ဒါအများဆုံးပေါ့ဆိုတော့တေနှုံးကြတော့လဲကျွန်တော်တို့ကဒီယောဂဘိုးဝင်လို့သိရတာထက်ခုလိုမျိုးဒီnon communicable disease ပေါ့ ncd လို့ခေါ်တာပေါ့ဒီကျွန်တော်အနေထိုင်မမှန်လို့စားတော့တာတွေမမှန်လို့ life sign မမှန်လို့သိရတာတွေအများများတယ်ကွာဟုတ်တယ်ဆရာအဲ့တော့အဲ့ဒါတွေကအစိုးရဘက်မှာဟိုဒီဝန်ပိတယ်လို့တယောက်ချင်းလူတယောက်ချင်းမှာလည်းအများကြီးပဲကွန်ကြစိတ်တွေအများများတယ်အခု case ဆိုရင်တိပါလိမ့်မယ်ဟိုဆေးရုံတက်ပြီးတော့အများကြီးအများကြီးကုန်ကြရတယ်ဆိုတော့ဒီလိုဖြစ်လာတဲ့ခါကျတော့ကျွန်တော်တို့ဒီယောဂကိုကာကွယ်တဲ့နေရာမှာရောကုသတဲ့နေရာမှာရောပေါ့နော်exercise ကိုဘဟုပြုတ်ပြီးတော့ကုတဲ့ဟာပေါ့ exercise ကိုဘပြုတ်ပြုတ်ပြီးကုရဲဆိုဥမာစီကြိုဖြစ်လာတယ်စီကြိုဖြစ်လာရင်ကျွန်တော်အရင်တော့ဆို medication အလုံးပေါ့ဆေးကိုပဲအဓိကအားပြုတ်ပြီးကုတာပေါ့အခုနောက်ပိုင်းကျတော့ဘာလို့လာလဲဆိုတော့ exercise ကိုပေးတယ်ပြီးတော့ဆေးကိုလိုတဲ့လောက်ပေးရတယ်ရန်ပေးတာပေါ့ exercise center approach ခေါ်တာပေါ့ဆိုတော့အဲ့လိုမျိုးတွေလှုပ်လာတဲ့အခါ result တွေအရန်ကောင်းတာပေါ့နော်ဆိုတော့အဲ့ကနေပြီးတော့ကျွန်တော် exercise medicine ဆိုပြီးတော့ဒီကဘာအလုံးကျွန်တော်လှုပ်ရှားမှုတွေလုပ်ကြတယ်ပေါ့ဘာမှဒီမှာလည်းမကြခင်ကလည်းကျွန်တော်တို့ဒီ exercise medicine နဲ့ပတ်သက်တဲ့ကျွန်တော်တို့ seminar ကြီးတစ်ခုလုပ်သွားပါသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်တို့ဆိုရင်လေအရင်မြန်မာနိုင်ငံမှာပေါ့နော်ဒီဝင်ကြီးဌာနမှာအာကစားဝင်ကြီးဌာနရဲ့ကျမိုင်ဝင်ကြီးဌာနရဲ့ဆိုပြီးတော့ခွဲထားတယ်ပေါ့ဒီအခုမှတော့ဒီဝင်ကြီးဌာနနှစ်ခုကိုပေါင်းဆက်လိုက်တယ်ပေါ့နော်အာကစားနဲ့ကျမိုင်ဝင်ကြီးဌာနဆိုပြီးပေါင်းဆက်လိုက်တဲ့အပေါ်မှာလဲဆရာရဲ့ဒီအမြင်လေးကဒီဟာနဲ့သက်ဆိုင်လားပေါ့နော်တစ်ချက်လောက်ပြောပြပေးပါအောင်ရှင်ဟုတ်ကဲ့ဟိုကျမိုင်စောင့်ရှောက်မှုအပိုင်းပေါ့နော်ကျမိုင်ဆိုစောင့်ရှောက်မှုအပိုင်းမှာကျွန်တော်တို့ဒီ fitness နဲ့ပတ်သက်တဲ့လူတွေ exercise နဲ့ပတ်သက်တဲ့လူတွေပေါ့နော်အဲ့ဟာတွေအားလုံးကဘယ်အောက်ထပ်မှာရှိလဲဆိုတော့ HP network လို့ခေါ်တယ် Ally Healthcare Professional လို့ခေါ်တာပေါ့နော်သူ umbrella အောက်ထပ်မှာရှိတယ်ဆိုလိုတာကျွန်တော်တို့ခုနကပြောသလိုပေါ့ယောဂတစ်ခုဖြစ်လာလို့ရှိရင်ကျွန်တော် exercise ပိုင်းကလည်းကို nutrition ပိုင်းကလည်းကိုရတယ် physiotherapy စီပါတယ်ဒီစေပိုင်းဆိုင်ရာပြဿနာတွေပါတယ် medical professional တွေပါတယ်အားလုံးအဝိုင်းအဝန်းနဲ့ကျွန်တော်တို့ကဒီ integrated လောက်လုပ်ပြီးတော့ပေါ့နော်ပေါင်းပြီးတော့ကိုရတဲ့ flow တွေဖြစ်လာအဲ့လိုကုမှလည်းကျွန်တော် result တွေအရန်ကောင်းတယ်လေဆိုတော့ဖြစ်လာတဲ့အခါကျတော့ဒီအားကစားနဲ့ဒီကျန်းမာရေးနဲ့ကိုပေါင်းလိုက်တာအင်တာမန်ယထာဘူရကြာပါလေဟုတ်ကဲ့ပါဆရာဟုတ်ဆိုတော့ဒီဆရာပြောသွားတဲ့အတိုင်းပဲပေါ့နော်ဒီယောဂဖြစ်မှကုရာထက်စားလို့ရှင်မဖြစ်ခင်ကပရီဗန်ရှင်းမာတွေကဒီအားကစားလောက်တာကပို့ပြီးတော့လေထိရောက်တယ်ဆိုတော့လေဒီအားကစားလောက်ချင်းကြောင့်ဒီကျန်းမာရေးအတွက်ဘယ်လောက်အတိုင်းတာထိရောက်သွားနိုင်လဲပေါ့နော်ဆရာအစမှကျွန်တော်ပြောခဲ့တဲ့အတိုင်းပေါ့နော်ဒီယောဂဖြစ်တယ်ဆိုတာကကျွန်တော်တို့မျိုးရိုးပါတိုင်းလည်းမဖြစ်ဘူးပေါ့နော်ဟုတ်ဒါကျွန်တော်တို့ဆိုဒီ sample လေးရှိတယ်ပေါ့ genetic လို့တဲ့ gain ပေါ့နော်အဲ့တော့ဒီမျိုးရိုးရှိတယ်ဆိုတော့အမေမှာဆွေမျိုးအရင်းချိုင်မှာအဖေမှာဖြစ်စီပေါ့နော်မျိုးရိုးထဲမှာရှိတယ်ဒါပေမဲ့အဲ့လူကဒီသူရဲ့နေထိုင်စားသောက်မှုနဲ့ဒီကိုယ်လက်လှုပ်ရှားနဲ့ပတ်သက်တဲ့ပုံစံတွေကိုပြောင်းလိုက်လို့ရှိရင်ဒီယောဂဖြစ်မဲ့ gene တောင်မှကျွန်တော်တို့ပိတ်လိုက်လို့ရတယ် inhibit လုပ်လိုက်လို့ရတယ်ဆိုလိုတာကဒီလူကယောဂမဖြစ်ဘဲနဲ့နေသွားလို့ရတာပေါ့နော်ဟုတ်အဲ့တော့ဒီကျွန်တော်တို့ဒီနေထိုင်စားသောက်မှုတွေကိုကျွန်တော်ပြုတ်ပြင်လို့ရှိရင်even မျိုးရိုးရှိတဲ့အတိုင်းအောင်ကျွန်တော်ယောဂမဖြစ်အောင်နေလို့ရတယ်ပြီးတော့တခါနောက်ပိုင်း research တွေကကျွန်တော်တို့ဒီအဖေတွေအမေတွေမှာကျွန်တော်တို့ဒီလို physically active ဖြစ်တဲ့ကျန်းမာအောင်နေလို့ရှိရင်အထူးသဖြင့်ကိုယ်ဝန်ဆောင်ကာလမှာပေါ့အမေက physical activity ရှိတယ်အဖေက less physical activity ရှိတယ်ဆိုရင်မွေးတဲ့ claim မှာပါကျွန်တော်သွားပြီး effect ဖြစ်တာရှိတယ်အဲ့တော့ဒီကျွန်တော်တို့ကျန်းမာအောင်နေထိုင်ဖို့ကျန်းမာအောင်စားဖို့ဆိုတာအင်တာမန်အရေးကြီးပါတယ်ဟုတ်ဟုတ်ကဲ့ဆရာဟုတ်
Okay, Okay, di agzane betul loshi, jenaruh di body composition bo, na di physical appearance bo, na si cang kolong la angloh dah, kau mana? Dale, cemai ego jenaruh head related fitness ya optimal para bo, na cemai ego tak gubju lebo. Tuh dale di optimal head bo, na kau so optimal head ko ya bo sini, jenaruh exercise temu tersar lebo, single component kuda ni macam ni. Kalau jenaruh di be Sepanjang saya ane betul juga, na, na mind and body asa side di luar eh, na untuk cara fitness skill related component, skill related component so, cunor di lepik buah mana, tu ala luar cara isi eh, sport isi eh, na apa yang bah kebaya luar cara mu buah na, di cuaca jauh makawan eh, apa yang mah cunor tu atau cahaya mu luar eh, kalau movement ane betul deh paramidar eh, mah lima mu tu ala mu Tanya-tanya, yoci piawan yang mubo. Dari alam aja, jenaruh cemai bama tu abis amnyai-nyai fat pebar. Aja mula jen nutrition malah dilu beli. Nutrition aja jenaruh nutrition tu kugam salum ya bule. Alam bro spectrum bo. Miatau sama lah jen cemai ini nyinyut deh. Nau setau deh kalau ma asih solusian lah. Badan anda kurang aja, ma biasa bule. Jenaruh apa pegane? Agong long bo spectrum api bo. Agong long miatau tema dale. Cemai jauh pebar. Aja mula guna bai ma. Fitness pada de training, bukan? Fitness pada de training, guna abis. Integrated fitness korang. Integrated fitness tu, jangan komponen tu kurang. Yojat tu kurang, jangan train lo dah mahal bener. Yojat bounce om, pasal kau ni jangan kena luar biasa, jangan pandi bar. Dah nampak macam ni fitness ya. Train people. Okay. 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 Okay